ခုနကဒါဆေးရုံဝင်တာဒါပေါ့နော်ဒါဆေးရုံအုပ်ကြီးလေဒါခွင့်တောင်းပြီးတော့ဒါဆေးရုံတယောက်တည်းပဲဝင်ရရဆိုတော့အဲ့ဒါလေးအရင်နည်းနည်းပြောပြပါလားကျွန်တော်တို့ဒီကနေ့ပေါ့နော်ဒီညှစ်မနှိမ့်ဆက်ခံရတဲ့တိုင်ရပြင်းစွာရတဲ့အိမ်ပေါ်မှာလေး grace ပဲထားလိုက်ပါတော့ဗျာနော် grace ဆိုတဲ့ကလီမာလေးရဲ့ဘဝဖြစ်စဉ်ကိုကျွန်တော်တို့တွားတွေ့တဲ့အခါမှာဆေးရုံအုပ်ကြီးရဲ့ခွင့်ပြုချက်ကိုယူရပါတယ်အဲ့ဒီလိုယူရခြင်းဟာလည်းပဲဒီကလီမာလေးရဲ့အသက်အန္တရာယ်လုံခြုံရေးအတွက်ဒါအရေးကြီးလို့ပါနော်ဒီတိုင်းပေးတွေ့ရင်အဲ့လိုလူတကာပေးတွေ့ရင်နဲ့သူ့ကိုအစာဖြောက်လိုက်မှလည်းစိုးရင်ရတယ်အမြန်လမ်းမှာတောင်သူ့ကိုအစာဖြောက်ဖို့ကြံစီခဲ့သေးတယ်ဆိုတာလည်းပဲအထောက်အထားရှိနေတော့ဆေးရုံအုပ်ကြီးရောနော်အထူးကုဆောင်ကဆရာဝန်ကြီးရောကခွင့်ပြုချက်ကိုယူပြီးမှကျွန်တော်တို့လွတ်လွတ်လပ်လပ်တွေ့ခွင့်ပေးပါတယ်တွေ့ခွင့်ပေးလို့တွေ့ရတဲ့အခါမှာမင်းမြန်လဲရတော့ကျွန်တော်တို့များစွာစိတ်မကောင်းဖြစ်ရပါတယ်ဘာကြောင့်စိတ်မကောင်းဖြစ်ရလဲလို့ဆိုတော့ဒီကိစ္စမှာခလေးမလေးရအသက်မပြည့်သေးတဲ့တဲ့ငယ်ခလေးမလေး grace ပါအဲ့တော့နေပြည်တော်မှာတော့ Victoria ရန်ကုန်မှာ Grace ပါအဲ့တော့ဒီကလေးမလေးကိုစန္ဒမရှိပဲအလိုမတူပဲအဓမ္မပြုကျင့်တော့သူကအိမ်ပေါ်ဆိုတော့ကြောက်ရွံ့ရပါတယ်အဲ့ဒီလိုနဲ့နေလာရာကနောက်ဆုံးသူတို့လင်မယဇာလန်းညရှုပ်ကုန်တဲ့အခါမှာအမျိုးမျိုးညှိမှနှိမ့်ဆက်ခဲ့ကြပါတယ်တော့မိမကူကပါသောပုံသဏ္ဍာန်နဲ့လှီတယ်အစ်စ်နဲ့ပက်တယ်ဟလာအမျိုးမျိုးလုပ်ပါတယ်ဒါရင်မူပဲနဲ့ဒီတရေခံကျူးလွန်သူရဲ့ရောက်ခမကလည်းသူ့ကိုခေါင်းတူနဲ့ထုတယ်နော်အဲ့အမြန်လမ်းမှာဆိုရင်ကိုရခိုင်နဲ့မင်းတို့ကချုပ်ပေးတယ်ပေါ့ဗျာပါဇက်ကိုပိတ်ချုပ်ပေးပြီးတော့မှရဲ့ရဲ့ဆက်ဆက်ကျူးလွန်ကြရတာပါအဲ့တော့ဒီကိစ္စမှာအခုအမှုထဲမှာတိုင်တဲ့ထဲမှာတော့မပါသေးဘူးပေါ့ဗျာဒီကျူးလွန်သူကိုင်ငန်ရှင်ရဲ့မန်နေဂျာကိုရခိုင်ဆိုသူအသက်25နှစ်ခန့်ရှိတဲ့လူဟာအဓိကဇက်ကောင်အနေနဲ့သူလည်းပါတယ်ဒါကိုဖော်ထုတ်ရမှာကတော့ရှင်ပောက်ကန်ရဲစခန်းနဲ့တာမွေမြို့နယ်ရဲစခန်းကအဲ့ရေပုပ်ကူများကပေါ်ထိုးရမယ်နော်နောက်ဒါကတာမန်ပြဿနာတာမန်တက်ငယ်မရင်းမဟုတ်ဘူးနော်ကြီးမားရေယူပြီးတော့ရက်ဆက်ဆက်ဆက်အမှုကိုပျောက်အောင်လူကိုပါဖြောက်ဖို့အမြန်လမ်းမှာညအချိန်မတော်မှောင်ကြီးမဲမဲကျူးလွန်နေကြည်ခွဲဝင်းနေဝဲကောင်းနေရက်ဆက်မှုကြီးပါဒါကြောင့်မလို့အခုတော့လက်တလုံးတော့ရှူပောက်ကန်ရဲစခန်းကလည်းသူ့ရဲ့ဥကောင်းမှာရရှိထားတဲ့ဒဏ်ရာပြင်းထန်မှုနော်နောက်ပြီးတော့ asset နဲ့ပတ်မှုတွေအတွက်ရှူပောက်ကန်ကလည်းဖွင့်ထားပါတယ်နောက်ပြီးတော့တာမွေရဲစခန်းကလည်းဒါကိုအမှုဖွင့်ထားပါတယ်အဲ့တော့အများပြည်သူလည်းပဲဒီအမှုကိစ္စတွေစိတ်မချမ်းမသာဖြစ်ရတယ်လူမှုကွန်ရက်စာမျက်နှာတွေမှာဒီကလေးမလေးကိုထိခိုက်ပျက်စီးရပျက်စီးကြောင်းနော်အမျိုးမျိုးပို့စီတင်းနေတယ်အထူးသဖြင့်ကျွန်တော်ကလိုက်ပါဆောင်ရဲမယ်ဆိုတဲ့အခါမှာအဲ့ဒီမင်းရစာကိုနော်တစ်ဖက်သက်တိတ်တခိုးချစ်မြတ်နိုးနေတဲ့မိန်းကလေးတချို့ကဝင်ရောက်တိုက်ခိုက်နေတယ်နော်မင်းရစာကိုသူရဲကောင်းလို့မှတ်ပြီးတော့လုပ်နေတကယ်တမ်းပြောရင်တသူရဲကောင်းမဟုတ်ပါဘူးနော်အင်မတန်မှကိုစိုးရတဲ့ကျူးလွန်မှုပါလူအဖွဲ့စည်းအနေနဲ့လက်မခံနိုင်တဲ့အနေထားပါနော်ဒါကြောင့်မလို့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ရောတရားလွတ်တော်ရှင်ဒီဒေါ်ခင်ခင်သေးနောက်ပြီးအမျိုးသမီးရဲအဖွဲ့ကဒီဒေါ်နော်အုံလနော်ရှူဝါရောင်ဆရာတော်ဦးစင်းချောင်းချောင်းတို့အားလုံးဖုန်းကြီးတွေပါပါပြီးတော့ဒီနိနာသူကလေးငယ် grace ကအကျိုးစီးပွားကိုဥပဒေပေါင်းနေရနေပြီးတော့တရားမြတ်တာမှုရှာဖွေဖို့ကျွန်တော်တို့ဆက်လက်လုပ်ဆောင်သွားမှာဖြစ်ပါတယ်ဟုတ်ဒ
Okay. ဟုတ်ကဲ့ဒီကောင်းမလေးမလေးတို့ဒါဒါပေးလိုက်တာကကြတော့ဟိုဘာကြောင့်လဲပြီးတော့တချို့တွေဆိုရတာဟိုဥပဒေရမသိပဲနဲ့ပေါ့နော်အမီလေးဒီလိုနေရလိုက်စာရေးဖော်ထားတဲ့လူတွေလည်းရှိတယ်တကယ်ဆိုဒီလိုစနစ်တွေမှာဆိုလို့ရှိရင်ဒါနာမည်အဆောက်ပေါ့နော်ဒီလိုမျိုးဒါဟုတ်ပါဘူးဒါတကားတလီကြတော့ဖြစ်တတ်ပါတယ်ဟိုနော်ဟိုစန္ဒစောပြီးတော့နာမည်တက်မိတာတို့ဘာလို့ရှိကောင်းရှိနိုင်ပါတယ်
ဘာသာကိုနာမည်ပေးလိုက်တာပေါ့ဘယ်ကလေးငယ်ကိစ္စလဲဆို grace ကကိစ္စဆိုရင်ဒါလုံတော့သွားပြီဦးเนาะအဲ့ဒါကြောင့်မလို့ပါမပေါ်ပြရပါဘူးတက်ငယ်ဖြစ်လို့ပါเนาะဆရာဒါအခုလေတော်တော်လေးဒါကလေးလေးနဲ့လို့ဒါတွေ့လာတယ်ဆိုတော့ဒါသူ့ဘက်ကရောအခုဆရာတွေ့ရတဲ့အချိန်မှာဘာကြီးပြောဖြစ်လဲသူ့ဘက်ကတော့သူ့ကိုရဲ့ရဲ့ဆက်ဆက်ညှင်းမှန်းနှိပ်စက်ယုံများမကပဲတက်ပြီးတော့အလောင်းမှာဖြောင်းမယ်ဆိုတဲ့အခြေအနေအထိချိန်ချောက်မှုတွေရှိခဲ့တာကို तू ဖွင့်ဟာပြောဆိုထားပါတယ်တကြောင်မလို့လေစေယုံကလုံကြုံရေးကိုအထူးကြက်မှတ်ပြီးတော့လူတိုင်းကိုပေးမတွေ့ပါဘူးလူတန်းလိုတဲ့လူတွေရှိလို့ရှိရင်သူ့မိပါဘူး for အကြောင်းကြပြီးတော့မစေယုံမှာတရားဝင်သွားပေးလို့ရပါတယ်ဆရာဝန်ကြီးကအဲ့ဒါတော့လက်ခံတယ်သို့တော့တူနန်းသူဒီကလေးကိုတော့တွေ့လို့မရကျွန်တော်ကရှိနေဖြစ်လို့ပြီးတွေ့တာပါကျွန်တော်ဒီအမှုအချက်လက်ယူဖို့ပါအဲ့ဒါပါပဲဟုတ်ဆရာဒါအမှုဆွဲထားတာလေဒါဆက်လောက်ပြောလို့ဘာလို့အမှုဆွဲထားတာကတော့ကျွန်တော်တို့ရဲ့ဥပဒေမြင်မှာတော့ S နဲ့ပတ်တယ်နော်မြို့ကိုကိုပတ်စောက်တဲ့ဓာတ်နဲ့ပြီးတယ်ဆိုတဲ့ကိစ္စရဲ့ဒီအတွက်ကတော့ရဇက်ကြီးဥပဒေပုံမှန်326ခေါင်းကိုဒဏ်ရာပြင်းထန်စွာရအောင်လုပ်တာကတော့ပုံမှန်325เนาะနောက်ဒီအိမ်ပေါ်ကိုကျူးလွန်တဲ့အတွက်ဒါလူကုန်ကူးမှုနဲ့လည်းဆိုင်ပါတယ်เนาะနောက်တစ်ချက်ကဘာကြံသေးလဲဆိုတော့ online မှာဒီမိန်းကလေးရဲ့အတန်ဖိုင်ကိုတင်တဲ့အတွက် 2004 ခုနှစ် electronic ဆက်သွယ်ရေးဥပဒေပုံမှန်34ခါကြီးနဲ့လည်းသွားဝင်တယ်နော်ပုံမှန်တွေကတော့အများကြီးပဲဗျာမဒိန်းကိုပြုခြင်းနဲ့အတွက်386တက်ငယ်မဒိန်းဖြစ်တဲ့အတွက်ဒီမှုကိုရန်ကုန်အရှိပိုင်းခရင်တရားရုံးမှာပဲကျွန်တော်တင်ပါတယ်မေလ23ရက်လောက်ဆိုရင်တင်ပါပါနော်တကယ်လို့ကျူးလွန်သူနဲ့သူ့ရဲ့ဇနီးတို့မဖမ်းမိသေးဘူးဆိုရင်တေခံပြေးကြီးညာပါပဲနော်တေခံပြေးကြီးညာပြီးတော့ဆောင်ရွက်တော်မှာပါရှိလာ23ရက်လောက်ကတော့မဟုတ်ချမသွေးတင်မဲလို့ကျွန်တော်ယုံကြည်ထားပါတယ်ဟုတ်ကဲ့ဒါဆိုဒါလောလောဆယ်ကြတော့အခုတရားခံပြေးတွေအနေနဲ့တော့ဒါအဲ့လိုဆောင်ရွက်တာကတော့မရှိဘူးပေါ့အဲအခုကျွန်တော်တို့မင်းမြန်းလို့သိရှိရတာကတော့တရားခံလင်မယားကိုတော့မမိသေးဘူးသူ့ရောက်ခမကြီးကိုတော့ချုပ်ဘောက်ကမှာလက်ရဖမ်းဆီးရမိထားတယ်လို့တော့သိရပါတယ်နောက်အဲ့ဒီဒီအမှုမှာအရေးကြီးဆုံးကချုံနှောင်ပေးတယ်ကံကံမြောက်ကျူးလွန်နေကိုရခိုင်ဆိုတဲ့အသက်အစိတ်လောက်ရှိတဲ့ဒီမင်းရစာရဲ့မန်နေဂျာကိုရအောင်ဖမ်းဆီးရရဲတာဝင်မယ်နော်ပေါ်ဒီပေါ်ပြက်နေတော့ခြံမထားဘူးလို့ယုံကြည်ပါတယ်ခြံထားမယ်ဆိုရင်လည်းကျွန်တော်တို့ကသတင်းတောက်တီးသတင်းစာဆရာတွေရဲ့အကူအညီနဲ့ဒါကိုရအောင်ဖော်ထုတ်မှာပါနော်အဲ့ဒါကိုတော့ကျွန်တော်တို့ဂရုပြုပါတယ်အခုဖြစ်နေတာကဒီမှုမှာကျွန်တော်တို့တွေဝင်လိုက်တဲ့ပုံမှာစိုးရင်ထိတ်လန့်သွားတဲ့လူတွေကအာကျွန်တော်တို့မငှားနဲ့ဘယ်မှုနိုင်ဘူးလို့လဲဘယ်မှုဘာဖြစ်လို့နော်အဲ့တော့အဲ့ဒါတွေကဘာလဲဆိုကြည့်လိုက်တော့အားလုံးမင်းရစာတို့လင်မယားဘက်က post account တွေအကောင့်အတုတွေတို့တို့ကဝိုင်းပြီးတော့ပွဲစုအောင်ဝင်လုပ်ပေးနေတယ်နော်အဲ့ဒါတွေကိုလည်းနားမယောင်ရဘူးကျွန်တော်တို့ကဟိုဥရီဘောင်နေရတော့လှုပ်သွားမှာပါနော်ဘသူကိုမှဥရီဘောင်အပြင်ထိခိုက်စေအောင်လုပ်မှာတော့မဟုတ်ဘူးလို့ပဲပြောချင်ပါတယ်ဒါဆရာဒီအမှုနဲ့ပတ်သက်ပြီးတော့ဗောနော်ဒီကုမေးရသာရောဒါသူ့အမျိုးသမီးရောကျတော့တကယ်လို့ဒီပုံမှန်တွေရဗောနော်ထောင်တန်းဆိုလို့ရှိရင်ဟောဘယ်လိုလဲထောင်တန်းဆိုရင်တော့တော်တော်ကြီးမှာပေါ့ဗျာတက်ငယ်မရင်းဆိုတာတော့တိတဲ့အတိုင်းပဲအနည်း20လောက်ရှိတယ်နော်ဟိုဟာအစ်စ်နဲ့ပတ်တဲ့ကိစ္စတွေပါစပေါ်ဆိုရမိမကိုဓာတ်နဲ့လီးတယ်ဆိုကိစ္စဒီအဲ့ဒါတွေကလည်းအနည်း20လောက်ရှိတယ်เนา
Dabe dati ayu a sinyi nu di ayu a blau cham le zaro chono mu diu. Dodo dene la siari e kuni sao cham mu chilo chi ino. Pimu ne pidem nyata li onyi de hauro cham a belu yung jiwai. Isu ba.